လိုက်ပါတယ်မိတ်ဆွေတို့ကိုဒီနေ့ live လေးမှာကတော့ကျွန်တော်တို့ဒီကားရဲ့ engine မှာအသုံးပြုတဲ့ engine wine အဖုံးပေါ့နော်။ကား engine မှာ engine wine ထည့်တဲ့အခါမှာ engine wine ဖုံးကိုဖြုတ်ပြီးတော့ engine wine ထည့်တယ်ပေါ့နော်။အဲ့ဒီ engine wine ဖုံးကိုပိတ်ဖို့မေ့သွားတဲ့အခါမှာကြုံတွေ့နိုင်တဲ့ပြဿနာတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုပူဇော်တာဖြစ်မျှဝေပေးနေတာဖြစ်ပါတယ်။ကျွန်တော်ဒီပြဿနာကလည်းမကြာခဏကြုံတွေ့ရတဲ့ပြဿနာတစ်ခုဖြစ်ပါတယ်။ခါလေးကြရင်လောနဲ့ကျွန်တော်တို့ engine wine လဲပြီးသွားတဲ့အခါမှာအဲ့ဒီ engine wine ဖုံးကိုကားရဲ့ဒီ bonnetဒီ wiper နားလေးမှာပေါ့နော်အဲ့နားလေးမှာပဲတင်ထားလိုက်ပြီးတော့မပိတ်မိတဲ့ပြဿနာမျိုးတွေကျွန်တော်တို့မကြာခဏကြုံတွေ့ရတယ်အဲ့တော့ဒီတိုင်းမောင်းထွက်သွားတယ်ပေါ့နော်မောင်းထွက်သွားတဲ့အခါမှာလမ်းကြမှာဒီပြဿနာကကျွန်တော်သိရပြီးတော့ engine wine လေးဆုံးရှုံးသွားတယ်ကျွန်တော်တို့အဲ့လိုပြဿနာတွေကိုမကြာခဏကြုံတွေ့ရတာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ဆိုကြိုးလေးတွေကိုမိတ်ဆွေတို့ကိုဘုသူတာဖြစ်မျှဝေပေးနေတာဖြစ်ပါတယ်ကျွန်တော်တို့ဒီ engine wine ဖုံးမပိတ်မိတဲ့ပြဿနာကတော့ကောင်းကျိုးထက်ဆိုးကျိုးကြီးပဲများမှာဖြစ်ပါတယ်ကျွန်တော်တို့ဒီ engine wine အဖုံးကဒီပုံမှန်ပေါ့နော်ဒီဂျပန်ကားတော်တော်များများကတော့ engine wine ဖုံးမပိတ်မိဘူးဆိုရင်ဒါကengine wine လေးတွေပဲထွက်တဲ့ပြဿနာလောက်ပဲရှိတယ်ဒါပေမဲ့ကျွန်တော်တို့ Euro ကားတွေဆိုလို့ရှိရင် engine wine ဖုံးမပိတ်မိတဲ့အခါမှာ engine ချက်မီးပါလင်းစေနိုင်ပါတယ်ဒါကြောင့်မို့ကျွန်တော် engine wine ဖုံးမပိတ်မိဘူးဆိုလို့ရှိရင် engine ချက်မီးလင်းလာပြီးတော့သူ့ရဲ့ကျွန်တော်တို့ဒီ PCV စနစ်ပေါ့နော် positive crank ventilation စနစ်မှာပြစ်ချက်တွေရှိလာတယ်ဒါအပြင်ကျွန်တော်စီလေးချိုးတွေမညီတဲ့ပြဿနာမျိုးတွေဖြစ်လာတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော် engine wine ဖုံးကိုပုံမှန်ပိတ်ဖို့လိုအပ်တာဖြစ်ပါတယ်အဲ့တော့ကျွန်တော် engine wine ဖုံးအုပ်ထားတဲ့ရည်ရွယ်ချက်ပေါ့နော် engine ဖုံးအုပ်ထားတဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့ဒီ engine နှိုးနေတဲ့အချိန်မှာကျွန်တော်တို့ဒီ engine wine တွေက engine တွေကနေပြီးတော့အပြင်ကိုမထွက်အောင်ဒါ engine wine ဖုံးကနေပြီးတော့ပိတ်ထားပြီးတာဖြစ်ပါတယ်ကာကွယ်ပေးထားတာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ပြင်ပကလာတဲ့အမှုန်တွေပေါ့နော်ကျွန်တော်လေထဲမှာအမှုန်တွေပါလာမယ်ဒီတဲတွေပါလာမယ်အဲ့ဒါတွေက engine တွေကိုဝင်တဲ့အခါမှာ engine ရဲ့ချော်စီပေးတဲ့စနစ်ကလည်းပျက်စီးစေနိုင်တယ်ဒါကြောင့်မို့လဲကျွန်တော်တို့ engine wine ဖုံးနဲ့ပိတ်ထားပြီးတော့အဲ့ဒီဟာကိုကာကွယ်ပေးထားတာဖြစ်ပါတယ်ဒါကတော့ engine wine ဖုံးတက်ဆင်အသုံးပြုရတဲ့အဓိကရွေးချက်နှစ်ခုပေါ့နော်အဲ့တော့ကျွန်တော် engine wine ဖုံးမတက်မိတဲ့အခါမှာဒါမိတ်ဆွေတို့လည်းသိပြီးသားပါပထမချက်ကတော့ engine wine ညော့မယ်ပေါ့နော်အဲ့တော့ engine wine ညော့မယ်နောက်တစ်ချက်ကတော့ engine wine ကသတ်မှတ်တဲ့ပမာဏအောက်ကိုရောက်သွားတဲ့အခါမှာကားရဲ့ဒိုင်ခွက်မှာကျွန်တော် engine wine မီးလင်းလာမယ်ပေါ့နော် engine wine pressure ဝင်မယ်လိုက်လင်းလာမယ်အနီအောင်နဲ့လင်းလာမယ်ဒီလိုပုံစံမျိုးလင်းလာတယ်ဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ကားကိုချက်ချင်းရပ်တန့်ပေးဖို့လိုအပ်တာဖြစ်ပါတယ်ကျွန်တော် engine wine pressure ဝင်မယ်လိုက်လင်းလာပြီဆိုရင်တော့ဒါ engine ရဲ့ lubrication စနစ်မှာဒါပြဿနာရှိနေပြီဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့အဲ့ဒီအချိန်မှာဆိုတော့ engine ကိုဒါမြန်မြန်ရပ်တန့်ပြီးတော့ engine wine ရှိမရှိကိုစစ်ဆေးပေးတင်တာဖြစ်ပါတယ်အဲ့တော့ဒါ engine wine ဝင်မယ်လိုက်လင်းတာပေါ့နော်နောက်တစ်ခုကတော့ကျွန်တော် Euro ကားလေးမှာဆိုလို့ရှိရင်ဒါ engine wine ဝင်မယ်လိုက်အပြင်ကို engine ချက်မီးပါတွဲပြီးလင်းလာတယ်ပေါ့နော်ကျွန်တော် engine ချက်မီးတွဲလင်းလာတယ်ဆိုရင်တော့ဒါဆက်နဲ့ထိုးပြီးတော့ဖြောင်းမှသာပြောင်းမဲ့အနေထားမျိုးဖြစ်သွားတယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ engine wine အဖုံးကိုဒီဆက်နှိုးထားတဲ့အချိန်မှာတော့မှဖွင့်လို့မရဘူးပေါ့နော်ဆက်နှိုးထားတဲ့အချိန်မှာဖွင့်လိုက်တယ်ဆိုလို့ရှိရင်တော့မှအဲ့လိုမျိုးဒီ Euro ကားလေးဆိုလို့ရှိရင် engine ချက်မီးတွေတွဲပြီးတော့လင်းလာတယ်ပေါ့နော်အဲ့နောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တို့ engine wine ကသတ်မှတ်တဲ့ပမာဏအောက်ကိုအရန်ကျသွားလို့ကိုကမသိဘူးဒီတိုင်းပဲမောင်းမိတယ်ဆိုရင်တော့ဒါမိတ်ဆွေတို့လည်းသိပြီးသားပါ engine ကလုံးဝပျက်စီးတဲ့အဆင့်ထိဖြစ်သွားနိုင်ပါတယ်ကျွန်တော်တို့ဒီ engine ရဲ့ lubrication စနစ်မှာ engine wine ကအရန်ရေးပါတာဖြစ်တယ်ကျွန်တော်တို့ဒီလူခန္ဓာကိုယ်မှာရှိတဲ့သွေးလို့ပေါ့နော်အဲ့ဒီသွေးကဒါလူရဲ့အသက်ရှင်ဖို့အတွက်အရန်ရေးကြီးလို့ဒီ engine လုံးရဲ့အသက်ကလည်း engine wine ပဲဖြစ်ပါတယ် engine wine မရှိတော့ဘူးဆိုလို့ရှိရင်တော့ဒီလက်ပတ်နေတဲ့အစိပ်ပိုင်းတွေကsorry ပါဗျကျွန်တော်လေပတ်နေတဲ့အစိပ်ပိုင်းတွေကလုံးဝပေါ့နော်ဒီဟိုပါနော်ပုံစားဝါမယ်ပုံစားဝါပြီးတော့ပျက်စီးနိုင်တဲ့အဆင့်ထိဖြစ်နိုင်ပါတယ်ဒါကြောင့်မို့ကျွန်တော်တို့အဲ့ဒီ engine wine အဖုံးလေးကိုလုံးဝမမေ့အောင်တက်ပေးဖို့တော့လိုအပ်ပါတယ်ကိုကတကယ်လို့ engine wine လဲတယ်ဆိုလို့ရှိရင်လည်း engine wine ပုံးလေးကိုတေချာကြက်ပေးဖို့လိုအပ်ပါတယ်ခါကြလို့ရှိရင်လန်ခီကြမှာအဲ့ဒါကပြုတ်ကျကျနေခဲ့တယ်ဆိုရင်တော့တော်လေးဒုက္ခရောက်ပါတယ်အဲ့တော့ကျွန်တော် engine wine အဖုံးတကယ်လို့လန်ခီမှာပြုတ်ကျပြီးတော့မရှိနိုင်ဘူးဆိုရင်တော့ဒီယာယီအနေနဲ့ပေါ့နော်ပိတ်လို့ရတဲ့နီးကတော့ကျွန်တော်ဈေးမှာဝယ်လို့ရတဲ့ over date ပေါ့နော်over date နည်းနည်းကြီးပေါ့နော်ကျွန်တော်2လက်မလောက်ရှိတဲ့ over date နဲ့တေချာပေါ့နော်အဲ့ဒီအဖုံးကိုတေချာလေးအဖုံးနေရာလေးကိုကျွန်တော်တို့တေချာလေးပိတ်မယ်ဆိုလို့ရှိရင်လည်းအဆင်ပြေပါတယ်ဒါကတော့ယာယီပေါ့နော်ရေတို့ကူစားခြင်းပဲဖြစ်ပါတယ်တကယ်လို့အဆင်ပြေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ engine wine ဖုံးကိုပြန်ပြီးတော့ဒါဝယ်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်ကျွန်တော် engine wine ဖုံးမိတယ်ဆိုလို့ရှိရင်တော့အထက်မှာရှင်းပြခဲ့တဲ့ကျွန်တော် engine wine ပျောက်တာ
engine wine မီ engine wine ရဲ့ pressure ဝင်မဲ့လိုက်မီလင်းတာ engine ချက်မီလင်းတာ engine ပျက်စီးမှုကြီးမားတာဒီအဆင့်တွေအထိဖြစ်နိုင်တာပဲဖြစ်ပါတယ်မိတ်ဆွေတွေကိုဒီနေ့ live လေးမှာကတော့ကျွန်တော် engine wine အဖုံးရဲ့ကျွန်တော်ပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတွေကိုဘုသူတာပြည့်မျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ live လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ